ဆိုလမ်းတော့ကအလုံးအနန္တ၅ပါးကိုရှ िख ိုးပါဤဖျားဘုရားကုံရောင်ဘီလူရှောင်စွတ်တော်သုံးလောကထွထားအပ်ပြီလို့မြတ်စွာဘုရားသခင်ကိုရောင်မြတ်သည်သာဝတိပြမွန်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါသုဘဘုရံပဗုဇံတိသရာဂောရမသာဝကရေတံတိဝါစရတောစနေစံဗုဒ္ဓဂတတတိလို့ဒီဒေသနာကိုခင်ဗျားဟောပါဘလို့အကြောင်းပြုဟောသလဲသာဝတိမြို့ကဘုန်းကြီးတို့ထင်းကုတ်သမားရဲ့ตาကလေးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားပါလေထင်းကုတ်သမားရဲ့ตาလေးအဖေကမောင်းလှအမေကမချောအဖေကဘယ်လိုလဲအမေကတားလေးကြတော့နှစ်ယောက်စလုံးပါအောင်မှဲ့တယ်မောင်းလှချောတဲ့ကလေးလေးပြေကတားလေးနာမယ်ဘယ်သူတဲ့တော့မောင်းလှချောမောင်းလှချောအဖေကဘယ်သူပါလေးမောင်းလှအမေကတားလေးကြတော့မိဘနှစ်ပါးနာမည်လေးတွေကောင်းတော့မိဘနှစ်ပါးပါအောင်မှဲ့လိုက်တော့လေကလေးကလှလဲလှချောလဲချောမောင်းလှချောလေးဖြစ်မိဘနှစ်ပါးနာမည်ပါအောင်မှဲ့တယ်ဆိုတာအဖေမေနာမည်ကောင်းမှဟောဒီမရကြတော့အဖေကကိုဝက်အမေကမတ်ခွေးตาလေးမှရင်ဝက်ခွေးဟာမကြဘူးတော့မိဘနှစ်ပါးနာမည်ကောင်းမှအခုကြည့်မောင်လက်ချောင်းလေးအဖေလုပ်တဲ့လူကตาကလေးကိုတင်ပေးထားတယ်ตาရဲ့လူကလေးလက်ချောင်းလို့ဆိုတော့စကဝိနာချာမကလင်းငချောင်းနဲ့ตาလေးရောက်လာတော့ခလေးကိုငငယ်လေးတွေကတင်လာခဲ့တတ်ဆူဆောင်းကွဲ့နမောဖေကဆူပေးလိုက်ကလေးကနမောလိုက်ဗုဒ္ဓတာဗုဒ္ဓတာကလေးလေးကလိုက်ငါတတ်နှစ်ခုပေါင်းဆုံးတော့နမောဗုဒ္ဓတာနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာရပြီဖေဖေစူးစမ်းပါနမောဗုဒ္ဓသာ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 ရပြီရအေးလူလေးဒီအဓိပ္ပာယ်ဖေပြောမယ်နော်ဗုဒ္ဓသာမြတ်စွာဘုရားအာနမောရှိခိုးပါဤငါတဆူလာကလေဗုဒ္ဓနုတ်တိကမ္မထံကိုခေါ်တယ်သားရဲ့ဗုဒ္ဓကမြတ်စွာဘုရားအာနမောရှိခိုးပါ၏ငါသာနမောဗုဒ္ဓတလို့ဆိုတာလေးကဘာကိုပြောတာလဲငါသာသိပါလားဟိသိပါတယ်ခင်ဗျာဘုရားကိုရှိခိုးပါ၏ဘုရားကိုရှိခိုးပါ၏အေးအေးလူလေးရရင်လေဒါမင်းနှုတ်ခဲကဘယ်တော့မှခတ်မသွားစီနဲ့နော်ဟုတ်ကဲ့ကလေးလေးအကျင့်ရနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဗုဒ္ဓသာမြတ်စွာဘုရားအာနမောရှိခိုးပါ၏ထမင်းစားတော့လည်းဗုဒ္ဓသာရေတောက်တော့လည်းနမောဗုဒ္ဓသာမိဘခိုင်းတဲ့အလုံးမှန်သမျှခရီးသွားတော့လည်းနမောဗုဒ္ဓသာကလေးချင်းဂုံချင်းထိုးပြီးတော့ကစားကြပြန်တော့လည်းနမောဗုဒ္ဓသာအကျင့်လေးရခင်ဗျားတို့သားလေးသမီးလေးတွေအကျင့်လုပ်ပေးပါဒါလုတ်ကြံပြီးတော့ထွင်ဟောတဲ့ဇာတ်ထုတ်လည်းမဟုတ်ဘူးတရားနာပိဿဓမ္မပရထဲမှာဘုရားဟောထားတဲ့အတိုင်းကျမ်းဂန်လာတဲ့ဇာတ်ထုတ်လေးလည်းဖြစ်ပါတယ်ဗုဒ္ဓသာမြတ်စွာဘုရားအာနမောရှိခိုးပါ၏လို့ဒါလေးပါဠိနဲ့ကလေးချင်းဂုံချင်းထိုးကစားကြတော့သူကမိစ္ဆာဒိဋ္ဌိသားနဲ့ဂုံချင်းထိုးမိစ္ဆာဒိဋ္ဌိသားနဲ့ဂုံချင်းထိုးကစားတော့ကုံရင်ထိုးရင်နမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဒါလေးဆိုဆိုပြီးကုံရင်ထိုးတော့နိုင်တကူပြိတ္တယဘုကမိစ္ဆာဒိဋ္ဌိသားကိုမိစ္ဆာဒိဋ္ဌိသားကလည်းနမောအရဟံဒါနံ
namo arahantanam namo arahantanam tu yahanna ri ko shi khu de tu lo go kwe de daisy de ko tu lo ga yahanna lu bae tat mat pi lo tha ya de ko bae lo we shi khu me mae lo namo buddha ta kho de mau hla chon le ga nai ne di pe da ji budu ga nai lo ไอ้นี่โนนโมพุทธัสสะเนี่ยชิค้อพี่รอกုံยิ้โทด่าก็อัสสะอนันยูล่ะแกตะลิฮ้อตะนี่ตะไหนจ้ะรออเผ่ลุตูเนี่ยตอเรทิ้งกุบตัวยังกะลีก็ป่าตัวอเผ่ก็ทิ้งกุบกะมาโหเซ้จีเนี่ยป่าตัวเล่นเนี่ยป่าตัวพี่ตอเรยกได้อคาจ้ะรอทิ้งนี่แหละแห่บ่ตินปี้ทิ้งนี่แหละบ่ตินปี้โลตาเอ๋ปัญญาสุโซပြီးတော့မြို့ပေါက်နဲ့မလန်းမကန်จွတ်တူသုတ်တန်တစားတင်းချိုင်းွားရောက်သွားရောက်သွားတော့အဲ့ဒီနေရာမှာနွားနာပါလာတဲ့ခမင်းလေးတွေစားလို့နွားကိုတရားနာပရိသတ်ခိတ္တနားပါစီတော့စားခြင်းနာစားပါစီတော့နားခြင်းနာနားပါစီတော့သွားခြင်းနဲ့နေရာသွားပါစီအောင်တော့တောင်းသူလေသမားဆိုတာတချို့နွားသနာကြนัวนาไปดิขยี้กูตะโชดอมนาบ่บ่มึงงานัวละชิงยามึงกว่างาใหม่ขยี้ดอตะโจละชาซุบ่ลุบกันเนงาใหม่ขยี้กูไดตะโจละปี้จีซ้ําหาโชดองเลยบ่ลุบกันเนนัวดิกูเลยตะนาบ่ตองดูเลยตะมาดิดิเช่ปาจินปามาบ่ปี้ตักก็ส่งเนต้อยอมยุบล้างไว้เล่เนလဲဘောကလိုက်သွားတဲ့တောင်သူလယ်သမားတွေကျင်ကြီးကျင်ငယ်စွန့်တဲ့နွားတွေကိုလည်းရက်ပြီးတော့တဲစီခြင်းသည်နွားလှုပ်ကြွေးနေတာကိုမှန်ရလားပြိဿကြီးကျုပ်တော့လဲဘောစီသွားတကားတွေများများတချို့ဇွေးရိုက်မောဟာတကားရက်ဆိုင်ရက်ဆိုင်ရက်စားရက်ခိုင်းကျင်ငယ်စွန့်နေတာပြီးအောင်စွန့်ပါစေကျင်ကြီးစွန့်နေတာပြီးအောင်စွန့်ပါစေလေလူလူလည်းမပြောတတ်လို့ခဏလေးခင်ဗျာကျွန်တော်ရပ်ပေးပါဦးခင်ဗျာဒီလိုလည်းမဆိုတတ်ဘူးကွရပ်ပေးပါခင်ဗျားတို့ကြွတော့လူတွေကြတော့တရားနာပရိသတ်ကြီးကြည်လေကျင်ကြီးကျင်ငယ်စွန့်တာအိမ်သာလေးနဲ့မှအိမ်သာမရှိတဲ့တောရွာဒေသတွေတောင်မှခြုံကလေးကွယ်ပြီးတော့မှဒီလိုသွားကြလာကြရပါသည်နွားတွေကိုလှဲနဲ့စီးရင်ကျင်ကြီးကျင်ငယ်စွန်တာကလေးရက်ပေးဖို့အချိန်ကလေးလောက်တော့နွားတွေအတွက်တနာကြစေခြင်းသည်ကောင်းမလားပြိဿကြီးနွားတွေလှုပ်ကြွေးနေတာကိုတချို့ဇွေရိုက်ရိုက်မောင်းတာလွန်ရေကွက်ကလေးတွေ့လို့ရေတောင့်လိုက်တော့ငတ်တိရဇွေရိုက်လောက်ပါနဲ့ကိုရေတောက်ချင်တော့သူများရှိမရှင်းမကြောက်တော့တောင်းတောက်ရနွားကကြုတ်ရေတောက်ချင်လို့ပါခင်ဗျာပြောတတ်ဘူးလူတိုင်းမှာတောက်ရတယ်ရေကလေးတွေ့တော့မောထားလို့တောက်ချင်ရှာတယ်ရေကလေးတောက်ချင်တာကအစတိုက်ပါကြည့်တရားနာပြည်သားကြီးဟိုမှာတောင်းသူလေသမားသဘာဝသူ့ခမည်းကတော့ထင်းခုတ်ပြီးတော့စားတဲ့အချိန်ဟောကြည့်နွားနာတနာလို့လွတ်လိုက်တချို့လေသမားတွေကြတော့တချို့လဲဘော်ကမနာနိုင်တောင်မှတရားနာပြည်သားကြီးဖြုတ်ပြီးတော့တဘိုးတော့ကနွားကိုဖြုတ်ပြီးတော့မနာတောင်မှလက်ဥတော့ကလေးထောက်ပေးလက်ထဲမှာတက်ရက်လက်ဥတော့ကလေးထောက်ပေးလိုက်တော့ဟိုနွားပခုံးပေါ်ကတဘိုးတော့နဲ့ဟိုပခုံးနဲ့လွတ်သွားတာပေါ့ပူးနေတာလေးအေးသွားတယ်တချို့ကအဲ့ဒီနေရာလေးများမှုတ်ပေးတယ်နွားတနာလုံးလို့တနာလုံးလို့တချို့ကျင်နာတဲ့တောင်သူလေသမားတွေလည်းကြုတ်တွေ့ရပါတယ်အခုကြည့်တရားနာပြိဿနွားကိုနားလိုက်စားခြင်းနားလေးစားပါစေတော့သွားခြင်းနဲ့နေရာသွားပါစေတော့နားပါစေတော့လို့အဲ့ဒါလို့လွတ်လိုက်တော့ဘာမှမသိတဲ့တရိษံဆိုတော့အိမ်ခင်တာပေါ့အိမ်ပြန်သွားအဲ့တော့မြို့ထဲဝင်သွားဟာလူကလေးလက်ချောညာနွားလည်းကောင်းမြို့ထဲဝင်သွားပြီးသားရဲ့နေကလည်းဝင်လူနီးပြီးตายเอ้ยไอ้นี่แห่บ่มามินนี่ยึกแห่อ๋อปิปิโหจนแห่บ่มินนี่ยึกแห่ขึ้นมุเปียโหงาต้องมินนี่ยึกลูกบ่ผิดปูเลยดาภิงาต้องหรี่แห่ออกขึ้นนี่บ่ล่ะ
ဟုတ်ကဲ့ဆိုကလေးလေးအပေါ်ကနေချသူနှဲ့အောင်ကလေးလေးချပြစ်ဖြစ်နွားတွေဆိုပြီးအဖေခက်တွတ်တွတ်ပြန်ခဲ့မယ်သားရဲ့မြို့ထဲဝင်သွားနွားကအိတ်ထီအောင်ပြန်တော့အိမ်ထီအောင်လိုက်အဲ့ကြတော့နွားနှကောင်ဆွဲပြီးတော့မြို့ထဲကထွန်မယ်လို့အကြံသူမရောက်ခင်မြို့တကားပေါက်ပိတ်ထားပြန်တဲ့ပြိသာကလေးလေးတော်တယ်တယောက်ချင်းအဖေမလားတော့မျော်ရင်မျော်ရင်နဲ့ဘေးတရားနာပြိသာကလေးလှဲအောင်အိတ်ကျော်သွားအိတ်ကျော်နေတော့လာပြီပြိသာဘလူးနှကောင်အစွဲကြီးတွေငါပြောဘူးပမာဏကြောက်စရာကြီးပေါ့မင်းအောင်သာဖမ်းကြည့်ပြုံးလည်းမလှမဲ့လည်းမလှရီလည်းမလှဘယ်လိုမှကြိတ်မလှရဘလူးတွေလာပြီပြုမိစ္ဆာဒိဋ္ဌိဘလူးနဲ့တမာဒိဋ္ဌိဘလူးအဲ့ဒီမိစ္ဆာဒိဋ္ဌိဘလူးနဲ့တမာဒိဋ္ဌိဘလူးလာကြတဲ့အချိန်ခါမှာလှဲအောက်ကကလေးကိုပြင်လိုက်မိစ္ဆာဒိဋ္ဌိဘလူးကတရားနာပြီးတော့ပယ်ရီကြဖန်ကြအယိုးနုနုလေးဝါလိုက်ရရင်တော့တဖုံးမြုပ်သွားစားမယ်တင်းကိုတမာဒိဋ္ဌိဘလူကပြောတယ်မင်းပါပြောလိုက်တာမြင်ရလားဟိုမှာအယိုးနုနုမဝါရတာကြာလှဖဲဟုတ်ကကလေးဝင်ကစားလိုက်မကွာတဖုံးမြုပ်အောင်မလုတ်ပါနဲ့ကွယ်ဖယားသားတော်လေးမလုံနဲ့ဟဲ့ဖယားသားတော်လေးမလုံပါနဲ့အိုးဖယားသားမကလို့ဘာသာဖြစ်နေစားမယ်ဆိုစားမယ်ငါသရေကြလားမစားပဲမနေနိုင်ဘူးမိစ္ဆာဒိဋ္ဌိဘလူရဲ့မင်းမလုံလေးနဲ့မင်းဒုက္ခဖြစ်လိမ့်မယ်နော်အိုးဒုက္ခနောက်မှာဖြစ်မှာစားတာအရင်ဝါ့ဖို့အရေးကြီးဒီတာဒုက္ခဖြစ်မှာကနောက်တဲ့စားတာကအရင်နဲ့ဝါဖို့အရေးကြီးတယ်တဲ့မမြင်ဘူးအန္တရာယ်ကိုမင်းမလုံးနဲ့ပြောရသားနဲ့ကွာစားကွာဘာဖြစ်တော့ဟေးငါပြောတဲ့စကားနားမထောင်ရင်မင်းကန်နဲ့မင်းကွာကလေးစားမလို့ခြေတော်နှစ်ချောင်းလင်းနဲ့ကင်ပြီးတအားဆွဲလိုက်မလေးနမောဗုဒ္ဓတာလို့ကလေးလေးကရောက်ပြီးអော်လိုက်ဘုရားသာမြတ်စွာဘုရားအနမောရှိခိုးပါ၏နမောဗုဒ္ဓတာနမောဗုဒ္ဓတာနမောဗုဒ္ဓတာလို့ဆိုပြီးတော့ရောက်អော်လိုက်တော့လေဘာပြောကောင်းမလဲပြိဿမိစ္ဆာဒိဋ္ဌိဘလူရဲ့ယင်ဝမှလေရှာမိကြီးကဝင်တော့လာတယ်လို့တခါလေးပူရင်းလာဟာမလေးဟံမလေးပူလိုက်လေကြီးတမားရရှိပါလူရေငါကဲပါအိုးငါကဲပါအိုးဝင်းနေပြီလောင်ကုန်ပြီတောက်ကုန်ပြီပူလှကြီးရဲ့ဘုဒ္ဓဂုံရောင်နော်ကိစ္စဘသူဂုံရောင်နော်ဘလူကြီးစားဖြစ်ခဲ့စားဖြစ်ခဲ့စားဖြစ်ခဲ့အခုခင်ဗျားတို့အသံနဲ့ကြိုက်အောင်လေ။ဟောတချို့ကြတော့ခေါ်လို့တခွန်းနဲ့မကြရင်ပိုးခေါ်တယ်။ဟဲ့တငယ်ချင်းຢ່າဘူးတို့တို့လေ။ဟဲ့တငယ်ချင်းမကြတော့ပိုးអော်။ကြုတ်ကြတော့ပိုးអော်လို့မဖြစ်ဘူး။ခင်ဗျားတို့အသံနဲ့ကြိုက်သွား။စားလို့ဖြစ်ခဲ့လား။ခင်ဗျားတို့ရေပေါ့။ဒါကြောင့်ကြုတ်ကလည်းရှော့ပြီ။စားလို့ဖြစ်ခဲ့လား။ဖြစ်ပါဦးတိုက်ခါတော့ဘောအကျုံတန်နဲ့ခင်ဗျားတို့နဲ့ရောင်းလို့ပဲသူအတန်သူကိုခင်ဗျားတို့ကတခွန်ပြောလဲတက်မလာဘူးနှခွန်ပြောလဲတက်မလာဘူးနှာကျိုးသုံးယောက်လို့ထူကိုမထူဘူးအင်းကတော့ပန်းယောက်နဲ့နှာကျိုးကနှာသာနဲ့ပန်းယောက်နဲ့ပန်းယောက်ပန်းယောက်လို့ဆိုတယ်ပွဲပွဲပဲနှာကျိုးကလှမ်းခွန်လိုက်တယ်ပန်းယောက်နဲ့နှာအောင်လို့အင်းကတော့ငါမပြောင်းနဲ့ကြောင်တော့မဟုတ်ငါကားရင်လို့ခေါ်လာလို့ဆိုတယ်အာပြောတော့လဲနှာကျိုးနှစ်ယောက်ထားတတ်ကြအဲ့ဒီသမှုကတကြီးအိမ်ရောက်အထူးတကြီးကလည်းနှာပဲတကြီးကလှမ်းမွေးလိုက်နဲ့ဟာမနှုံးနာနာနာနှုံးဆိုတဲ့ဟင်းကိုကျိုးနဲ့ရောက်အမှုစစ်ကြီးလိုက်ဟင်းနင်တို့အမှုစစ်နှာရောမှုရောညာရဟာလို့ဂုံပြန်လွှတ်ရထူးတော့ထူးတော့ပဲခင်ဗျားတို့လည်းနှာကျိုးသုံးယောက်လို့တခွန်းခေါ်လဲဒီတိုင်းနှခွန်းမွေးလဲဒီတိုင်းဖြစ်နေရောပြိဿ
那就都要差吧了，那天都要路上没平时呢，那天本的样子。哎，那小兵来说他老哥别在这安喽，谁叫那那天，天真真那天，那鸡那天，就都来表的路那天，哈，他们没到嘛呗，本来人口的嘛没地步。要拿那菜都要，谁要那那菜，穿着点那菜的鸡那菜，把那东西带去。嗯，吃完了在那边的，谁个还没有菜？菜，谁个还妈妈走路菜有菜那啥？哎，看吧，罗哩，那菜都要，谁要那菜啊？谁要？谁要也谁得要，谁得要到他们往那菜我浪费。要要他们往路看伢个着，明个你了就谁的棉花嘛？看伢明月来牛牛来把别来上嘛？看伢，他们往了那产业做到家境啊家大不？谁没得嘛？全部都他们的没得嘛？阿妈好的牛牛妹妹产，那就要看嘛产，就产你别的都要表来。来牛头比他们的别来着，熬个谁叫恁那产业来那产业做到都家境啊家？哦，俺谁的后妈是的，路来牛牛来打呗，属于小鸡。接着干俺的要是谁的干对？哦，啊，当接住鸡的他们没路，路边路俺谁的对？谁叫你的讲那来上背上讲？啊，讲那背龙屁股，谁叫你的讲来上背？他们那谁叫你不会做的？要他们没路，谁来当嘛？看下，看下边路叫谁的对路？接住鸡娃老讲叫谁叫你的讲来上背娃的看下。路他们去年吃来的，谁敢酒里是个不来的话？俺那他们么路啊，都是说的钱。啊，还要叫我好来的，还要谁叫回不干？叫回他们去年哎呀，那厂里是个家境呀家，没老几木老板那家现在上嘛？哦，叫回不干胡说的嘛，谁有？表情呀，表家境呀家比较。现在咱们看见肉烤肉，看见叫把比如张老师用手说一下，那种都行了。这样的要是俺家没讲，讲完那是几人要多的，哎，这个木，这几人那产业，这几人那产业的样那比咱没嘛那瓜他那那么家的，那么家的多，这几人要多，这几没比咱们好接触几两路，谁叫你的让他看我那仓位了？啊，那路天嘛，也没有几亩地，那的有王表被咱们看见。我讲了，阿爸太弄就回不来乎，都是别人叫了，没得用。表家大哥，表大着，好几天见表大呗，都说嘞，没嘛呢，观察他怎么家对的，他既然都表的天比较，嘿，嘿，没弄俺一些那边都呢，没弄白路那恰恰地没嘛，俺这个路边把五挂，哈哈哈，啊，公公又干啥去？咱叫看面路，阿三来买酒干。哦，那就都要个利呀，那成都要个利呀，那你得看着奶奶的穿哪个玩意，哪来酒钱嘛？听嘛，别咱哪酒钱了？哎，没酒钱咱穿，哪个产业的啦？哎，没产业咱穿。啊，奶奶妙本不一样的，花的么皮袄路，酒的产业么皮袄。该几点那别的也不六三路爷爷那别的。没，那咱那差了，来了喏。那不太你买过，那还不就你买过？这点哪给大爷？俺们领啊，为人没问比较帅的路过来来听。本来的他妈的皮，我给把欧贵路收着，没我是干嘛那么长没来的？他呀，把我们送干啥？这来个不然路个的，俺路路比较，不然咱们送还要俺那么好辛苦吧？咦？不要俺爷俩辛苦的，搁里说个没马里没表演单的，没么也白过光。嘿，地在那面地一地表嘛模糊，面张开呀，面长背呀，背吧光，面背的张啊，看嘛没问那个阿布么表给不光。哎，面长背嘛的全部，谁能拿一个问？陪陪大家们也谁能拿一个问喽？没理，哦，虽然我就要往大比了，哎呀，平平淡淡，没也不多啥呢，水果果有比了，没个累个最要命。
ပိဒါဘလူးမှောင်ခိုအလုတ်လုတ်ရတော့ဘလူးဒုက္ခများပြီအလေးအောင်နဲ့သူဝင်လို့မဖြစ်ဘူးမှောင်လဲဝင်လို့သူမှောင်ခိုအလုတ်ပြောတာဒီပြင်ကြီးဝချက်ချုပ်ဘာမှမပါဘူးကြီးမှောင်လဲဝင်နဲ့မှောင်ခိုလုတ်သူလုတ်ရတော့သွားပြီတရားနာပိဒါရာဇကျူမျိုးတွင်ဘလူးဆိုင်လေးပါလေးဒီချင်းအိမ်ကြောင့်မှဒီသွားပြီတရားနာပိဒါတခိုးချီတော့နဲ့ဘလူးတိတ်တိတ်ကလေးသွားပင်ပိသာရမင်းရဲ့ပွဲတော်စာနဲ့ရွှေခွက်ကြီးယူလာပြီးတော့ဟေးရလာပြီကွာရလာကျွေးရမယ်ဘောကွဲ့ကလေးသူ့ဖေကမြို့ထဲကပြန်မထွက်နိုင်လို့မြို့ထဲကပိတ်ထားလို့ကလေးညနေသားမစားရဘူးဒါကြောင့်မင်းကိုခိုင်းရတာဒါမှမင်းဒီပြစ်တွေပြောက်မှာလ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 ာတို့ကျွေးကြစို့ဟေးဘလူးရောင်နဲ့ကျွေးလို့တော့မဖြစ်ဘူးဘလူးရောင်နဲ့ကျွေးလို့မဖြစ်ဘူးဘလူးအသွင်ကိုတို့မမြင်သေးနဲ့တို့ဘလူးပြန်ဖြောင်းလာကျွေးကြစို့ကလေးကိုတရားနာပြိတာသမင်းကိုရွှေခွက်ထဲကပွဲတော်စာကြီးကျွေးလိုက်တော့ကလေးလေးကလေအဖေနဲ့မယသူသမင်းလာကျွေးတယ်လို့ထင်တယ်ဖေနဲ့မထင်လို့သာပေါ့ပြိတာဘလူးပုံများမြင်လိုက်လို့ကတော့ဘာပြောကောင်းမလဲကလေးအဲ့ဒီနေရာထောက်ထောက်ပြေးပါပြေးမှာပြိတာအဖေနဲ့မယသမင်းတိုင်ကျွေးတယ်လို့ထင်တယ်ကလေးသမင်းစားနေတာကိုမိဘနှစ်ပါးကထိုင်ကျွေးတယ်လို့သူထင်သည်နောက်ကလေးသမင်းစားပြီတဲ့နောက်ရွှေခွက်မှတစိခတ်တော့သည်တမဒိဋ္ဌိဘလူကဤရွှေခွက်စီကလေးခိုးသည်မဟုတ်ဤရွှေခွက်စီဒီကလေးခိုးသည်မဟုတ်ပါညာများလည်းမရဘူးဒီရွှေခွက်စီဒီကလေးခိုးသည်မဟုတ်ပါဘာတဲ့တို့ပြိဿဘယ်လိုမှကိုမြောက်လို့ပြင်လို့မရအောင်ရနေပါပြီဒီရွှေခွက်စီဒီကလေးခိုးစီမဟုတ်ပါဆိုကြည့်သားမဒါပဲကြီးအဲ့ဒါလေးရေးပြီးတော့သမာဓိရှိဘလူကဤစာသည်ဘိမ့်ပိသာရမင်းကြီးတယောက်သားလေးမြင်ပါစေသားတဘာသောလူတွေဘယ်သူကြည့်ကြည့်အကန့်အတိပမာဏဒီစာမမြင်ကြပါစေကုန်ပါအဋိဌာမိရွှေခွက်ကြီးလှဲဖို့တင်ထားခဲ့မနေ့ကဗာပြောကောင်းမလဲပရိသတ်ကြီးနန်းတော်တဲ့ကွဲတော်စာဆက်မဲ့ရွှေခွက်ပြောက်ရောကွဲတော်စာဆက်မဲ့ရွှေခွက်ပြုတ်တယ်ဆိုတဲ့သတင်းဖြင့်ရွှေနဲ့တော့ပေါက်ကြတော့ဟဲ့မင်းကြီးများဘုရားငါကိုယ်တော်မြတ်ကိုဆက်နေကြဖြစ်တော့ပွဲတော်စာနဲ့ရွှေခွက်ပြောက်တယ်လို့ကြားတယ်။မှတ်လားပါဗျာ။အဲဒီဒိသာပွဲတော်စာနဲ့ရွှေခွက်ထွက်ပြီးတော့ရှာကြ။ဘာ?ယခုရှာကြ။ယခုရှာကြဆိုတော့တရားနာပြီးတဲ့နန်းတော်ကြီးပိတ်ပြီးတော့အပြင်မဲ့မထွက်ခင်ဆိုလို့ရှိရင်နန်းတော်ထဲတွင်တွေ့ရအောင်ဆိုပြီးတော့အတွင်းတစ်ခုလျှောက်ရှာကြ။ဒိသာဘာတစ်ခုလျှောက်ရှာ။ဘယ်တွေ့လိမ့်မလဲ။အတွင်းကခိုးတာမှမဟုတ်ဘဲ။နောက်ရွှေနန်းတော်ထဲမှာတွေ့တော့ဟဲ့မြို့ပြင်ထွက်ရှာကြအပြင်ထွက်ရှာတော့ကိုတွေ့သလားပြိဿာဘယ်တွေ့လိမ့်လို့အပြင်လူကခိုးတာမှလည်းမဟုတ်ဖဲနဲ့ဘလူခိုးတာကိုဘလူခိုးတာကိုပြိဿာရဲ့အဲ့လိုဘလူခိုးတာဖြစ်နေတော့မြို့ပြင်လျှောက်ပြီးတော့လည်းရှာတော့မတွေ့နောက်တုတ်တန်တစားတင်းချိုင်းဝရောက်သွားတော့ဘရင်ရွှေခွက်ကလည်းကြံကြံဖန်ဖန်တင်းချိုင်းကိုရောက်သွားတာဘသူပို့တာတို့မြိမ့်တာဘလူပို့ရဲ့လဲပေါ်ရွှေခွက်ကြီးတင်တာဟောမင်းကြီးမြင်လားပြုတ်မြင်လားဟောရွှေခွက်ဟုတ်ကဲ့လားပြဘယ်လဲမဟုတ်ပါဘူးမြင်လားဟောမှာဘယင်ပွဲတော့တင်နေကြဖြစ်တဲ့ရွှေခွက်လာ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 တွေ့ပြီပြုတ်တွေ့ပြီပြုတ်တခိုးတခိုးတွေ့ပြီဆိုပြီးလဲပေါ်သွားကြည့်လိုက်တော့ရွှေခွက်တွေ့မြင်လားဒီအောင်ပါကလေးဟဲ့ကောင်ထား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 ကွာခြေတော်နဲ့ကန်လို့ကလေးကလူမျက်စီလေးပုတ်တာနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဗုဒ္ဓသာမျက်စောဖရာအနမောအရှိခိုးပါ၏တခိုးကခုမှဖရာတလူဘဝလို့ဘရင်ရှိခွက်ခိုးပြီးမှအခုမှနမောဗုဒ္ဓသာလေးပါလေးနဲ့ဟဲ့ကောင်ထားဒီရှိခွက်မင်းမရရဗျာအဲ့ဒါကျုပ်ဖေနဲ့မရထမင်းကျွေးတာဘလူးလိုမှထင်မင်းနဲ့သူ့ဖေနဲ့မရကျွေးတယ်ထင်တာဘလူးထင်သေးမှာပေါ့အဲ့ဒီကလေးကျုပ်ဖေနဲ့မရထမင်းကျွေးတာဗျဟေး
啊，非得没个他们最大的把你们路径没那些修过这个拉回上来看。格雷胖多哟，呀，你这个哦，叫我非得没有表白下去哦。哎，非得没把人家你们路径拉没，不用参加嘛，没方便行。你把我们也身上往胖胖瘦的那样，羊胖了没皮肤呢？羊胖了没皮肤呀？几个雷上见面的？修为难多几点嘛？问那么拉的啊？没问难问难都先学会关注你别别，身高你对嘛？看人家身体也下进来了。啊，个雷目标呢？个雷么雷别，都先注意下，都胖嘛有毛？个老把雷看人家这点的我在。没地的快点的要那的要上岗上岗没上岗上岗的或者要个哭到我盘你呢你要干嘛盘呢哦那么盘了我皮肤呀这都找我去这都我的这些团队嘛这都有个病嘛来还有个人啦多少度说狂妄不用缠药把他把票血管的口注意叫我票嘿别别给看啥妈老板我这个看啥叫我票进来就还没你们不要家的哭了妈老婆呀的哭吧呀他可离离吧哪个妈老婆可离的哭吧呀妈好威吧不贵的那水难度的水贵嘛哭也哪贵妈老婆不应贵了真的叫水贵几吧呀好嘛天嘛不贵喽干血怪三三嘿来到手臂的血怪骨进来。这血怪是这个来靠的嘛好吧对哦啥嗯嗨美女呀这血怪这个来靠的没富贵。妈老爸不愿过着面积片这个来疼啊这血怪对着毛片。哎这来血难着急的问来嘛哪贵路么说那么路在看西方片被那个高人家的腰昂不比有被路扣到的嘛对方片面都啊这个雷万比啊别点你家这个雷扣到某富贵不然啊杀过对路飘呢这个雷扣到某富贵妈老婆呀不然过到面积水能多人嘛你的给啥不然真的牛人家过来跟我下的雷不干这个雷那水过过对呀把多少这个来哭的这家对了他说我点了一张毛片这个来哭的没胡说也不行没面积把我再给起个来片再给起不行没弄对象要另外一另外一好的哪里嘛一场的气没有你也没有哦这样妈的干了天嘛也过去你没拿过地方一场的都记得你呢记得没弄妈的记你也没有啊这也没得够干的什么耶那这都是一来的你也来这么一来的你那边妈妈呢就怪几遍啊这么写的写的呢啊我原来头脑里把你骗了他谁怪着你那么三一台那么面目的三着我们面目的啊我个雷个是妹妹阿毛路嘿七大不呀这些个没哭的了没哭吧不呀没哭也没坦白的讲讲就阿陪那阿妹个他们俩就会比着他比开家的吧怎么样不然我朋友见到牛的话的格里面的父就会表达呗地站表达呗谁说路不应该在前来的表面表达呗地站表达了格里面嘿不然我这个阿妈的话朋友见到牛的也没办法把绝对的把朋友路表达呀就把旧路呗表达这一点他没路表达的我皮肤过他不然我不一没的叫陪着没路标的路标嘛陪呀啊一个雷带看你完了提着嘛陪没面个嘿嘿嘿没你面本来个雷的话一样露你路归个雷的话肚子干的肚子标嘛不
นั่นแหละดิอฉิ่งจ้ะเนาะดิกะเล่ไม่เปล่าเลยสู้ลงไม่อ่ะพะย่ะจนเราอยู่จริงดีว่าดิเปล่าตัดละมั้ยบ่เปล่ามันไม่เปล่าตัดดีเว้ยเนี่ยแห่กะเล่พะย่ะไม่ดีชวยกั่วกะไม่มีบ่านับบ้ากะทําไม่ตุ้ยละหุบแกละหุบป่ะดิไม่มีบ่านับบ้าเผ่มะรู้เอ้ยแม่ครับเนี่ยเอ้ยแม่ครับเนี่ยจันเนาะจันเนาะดิกิส ง่าชวยนั้นตัวจี้เด้ก็ชวยกั่วกูตุ้ไม่ป่านับป้าก็อยู่ช่วยไหนอ่ะอ่องล่ะแห่ตะไงไม่มีป่านับป้าบาลุกไก่ลุกซาทิ้งคุกเด้ครับเนี่ยอ๋อทิ้งคุกซาเด้ซินเยซาเตี่ยวชวยนั้นตัวเด้ก็ชวยกั่วเฮ้ยเบลอลีมาขอหน่อยกูอจ้องทุเด้อจ้องทุเด้ชวยกั่วจี้ไล่ต่อแลดิชวยกั่วตีดิกะเล้โคตีบ่ฮู้ป่ะ อำมาจีเรียกที่ไข่เราเลยอกုံลงอกันมามาเนี่ยกูงารู้ยินตูดาเนี้ยเนี่ยยะตะเพียงดีไก่ตาตั้มมาตั้มพุทธะต้องโลกกะโจทาตัดติอยู่เนี่ยสวาพะยามาเพียงชิ้นไหลน่อมาผิดเด้ลูกดีลูกอาจารย์อยู่นี่ตรงปิ้วเนี่ยสู่ฮ้อไม่มานับป้ายอกมาลาบ่พะยามาลาบ่พะยาตู่ชวยกั่วโคไปเด้ตะโคนี้อย่าไปไปตะโคนี้อย่าละจ้องมาพะยาอ๋อเนี่ยน่ะลูกอ้ายอ่ะบ่ล่ะไม่รู้ฮะ ยังอติเต็นนี่จ้ะครับเฮ้ชื่อเรายอกป่ะมาลาบ่ชื่อเรายอกจ้องมาพะเฮ้ทีนยองนมาลิมตาตีนุตะดุยรีตีนต้ากูชวยกั่วเนี่ยโคบิทมิ้นโคจุ้ยเด้สุดหุบดล่ะบ่หุบป่ะพะตากะเลยอมัตติพังตัวเด้สุโลชวยนั้นดอจีก็ไล่ลายาจ้องมาพะชวยนั้นดอจีก็ไล่ลายาจ้องมาพะ พญาเจนတော်မျိုးကြီးဒီမယားမပါဘဲနဲ့ဟောဒီตาလေးเนี่ยတော်တယ်ကိုလှဲ့နဲ့ချင်းကိုသွားခဲ့ပါဗျာမြို့အပြင်ဘက်တုတ်တန်တစားပြင်းကြီးဝရောက်တော့ချမင်းစားရဲ့နွားကိုသွတ်လိုက်တော့ခါနွားတွေရွာထဲကိုဝင်သွားကလေးကိုလှဲ့အောင်တိတ်ထားပြီးတော့နွားပြန်ဆွဲပါဗျာနွားနဲ့ပြန်အထွက်မျိုးတကားပိတ်ထားလို့မထွက်နိုင်တာနဲ့လေဝရဆက်ရောက်သလုံးတို့သားလေးသိသလားရှင်သားလေးမသိဆိုပြီးတော့တညလုံးပူ ဒီလိုပူနေရမှာမနမောလင်းတော်ရွှေနန်းတော်တွေကရွှေခွက်နဲ့ပွဲတော်သာပြောက်တဲ့ဆိုပြီးဖြောင်းရှားတဲ့သတင်းကြားသိရကြောင်းပါဗျာနောက်သားလေးကိုဖုံးသွားတဲ့ဆိုတာလေတိလို့လိုက်လာကြကြောင်းပါဗျာမှန်လားပါဗျာဖယားကျွန်တော်မျိုးကြီးပါရွှေနန်းတော်တွေအဆောင်ကြမြားတဲ့နေရာဘယ်လိုနည်းနဲ့မှမဝင်လဲမဝင်နိုင်ခိုးလဲမခိုးရဲကြောင်းပါဗျာအကျုံးဝိသေသအမတန်ထူးပါဗျာလို့တတော်ဥတင်လိုက်တော့ เอ้งาทินเดอไตเมดีกิสสาทีรอเมญีตะหยอกก็ตรออุติเนี่ยหมั่นลาบ่พะยาดีกิสสาอาจารย์ทูนี่บาพี่มิ้นเสียเยลุกขัดอัดถ่าเดปုံนะผิวปုံนะหนูเนี่ยมวยเต็งจ้องมาพะยาเอ้ดีปုံนั้นดิงะล่ะอมวยไข่นี่ลุกลอกะอตุมะสิมุนี่ถอดถ่าตัดเปลี่ยนหนูเนี่ยสวนพะยามาตาเลยดีกิสสาอาลุชิ่อ๋อผีจ้ารอหมู่นายนี่พี่เว้ยลาพะยาเจ้าหนอซ้อมเม ชีกั่วจี้ต่ายพะย่ะเจ้าหนองตั้วเนี่ยสอพะย่ะเจ้าหนองหยอกเนี่ยอาคาจ่อยัดสอพะย่ะเด้พะย่ะตะบี้ดอกวนดอเต็นนี่จะผิดแต่ชวยกั่วเนี่ยป่วยดอซาเปี่ยวซงตัวดอคาไล่ปี้ดอหย่าไล่ตาฮ้อดิกะเลไอ้นี่ดอเซ้บ่อก็ตุ้ยแก่เจ้ามาพะย่ะเฮ้ยละกะดอดีชวยกั่วตีดีกะเลโคตีบ่ฮู้บ่า ဘုရင်ကြီးအာအပင့်သွားတယ်ဘုရင်ကြီးအာအပင့်သွားတယ်ပင့်ရောဘုံသူကရွှေခွက်ကြည့်ထားတာဒီရွှေခွက်ဒီကလေးခိုးသည်မဟုတ်ပါဆိုပြီးတော့ဘလူးခန့်နေတဲ့စာကိုဘုရင်ကြီးကသိထားတယ်မြတ်စွာဘုရားကမကြည့်သေးပဲနဲ့ဒီရွှေခွက်ဒီကလေးခိုးသည်မဟုတ်ပါလို့မိန်တော်မူနေတယ်ဒါကြောင့်တကယ်သိတော်မူတဲ့ဘုရားမို့ခင်ဗျားတို့တို့လည်းအာထာနေရတာပေါ့အာထာနေရတာပေါ့ဘုရားကြီးသာဟာ ဘီကလိုက်လာလိုက်တဲ့အမတ်တီကလည်းဟေးသူ့ဘုရင်ကြီးပြောတဲ့စာအတိုင်းဘုရားကိုယ်တော်များမိတ်တော်မူနေပြီကွာဟာဘုရားသိပြီးလောက်ပါလားကွာကိုတော်ကလူတွေမှို့ပေါ့ခုခေတ်လူတွေလို့ဆိုအခက်ပဲအာမင်းဘုရားတကူနဲ့ကြွပြီးနန်းတော်ထဲဝင်ပြီးတော့ဒီဆွေခွက်ကြီးဘယ်လိုလုပ်ကလေးထံဘယ်လိုပို့ထားမှမသိပဲနဲ့လှုပ်ရှင်လှုပ်နေမှာနော်ခုခေတ်ဒီလိုမလှုပ်ဘူးလည်းမအောင်မိနဲ့
ဒါပေမဲ့လို့လေဗုဒ္ဓတရားကိုလေးစားတဲ့မြန်မာလူမျိုးတိုင်းဒီကဲ့သို့အကြံဉာဏ်မျိုးမရှိကြတော့လေဗုဒ္ဓဂေါတမကိုတရားနာပိဿမလေးမသားနဲ့ဖယားဆိုတာဇီဝနဲ့မယုံကြည်တဲ့ပုဂ္ဂိုလ်များအတွက်ကိုကျုပ်ကြီးညွှန်းပြီးတော့ပြောပါလေကျွတ်တို့ကိုးကွယ်နေကြတဲ့ပုဂ္ဂိုလ်များသီဝိသားပုဂ္ဂိုလ်တွေကဒီချာမရှိပါဘူးနောက်ဖယားကိုယ်တော်မြတ်ကတကားတော်တိရှိကွယ်ဒီကလေးခိုးတာမဟုတ်ဘူးမှန်လားပါအမိတ်ရှိတော်မူပါဖယားလို့ဆိုတော့မှဖယားကိုယ်တော်မြတ်ကတကားတော်ပိဋိသာရဟောဒီကလေးစီသူ့အဖေနဲ့တော်တဲ့ထင်ခွေသွားတဲ့အချိန်ခါမှာဆိုပြီးတော့ကျုပ်ရှိကဟောခဲ့တဲ့အတိုင်းဇာကျောင်းဖရာအကုန်ကြံဟောတမာဒိဋ္ဌိမိစ္ဆာဒိဋ္ဌိဘလူနှစ်ယောက်မိစ္ဆာဒိဋ္ဌိဘလူစားစားမလို့ဆွဲစားမလို့ဆွဲတဲ့အချိန်ခါမှာယင်ဝမီးဝင်ဆွဲတယ်လို့ပူလို့တမာဒိဋ္ဌိကဒဏ်ခတ်ပြီးတော့မင်းပွဲတော်သားနဲ့ဆက်ရမယ်ဆိုလို့ဒီရွှေခွက်ကဟဲ့တကားတော်ပိဋိသာရကလေးကိုပြစ်မှားတဲ့ငါဤသားတော်လေးကိုပြစ်မှားတဲ့မိစ္ဆာဒိဋ္ဌိဘလူကသင်္ဍန်းတော်ထဲဝင်ပြီးတော့ရွှေခွက်နဲ့ပွဲတော်သားခိုးတာတဲ့အဲ့ဒီရွှေခွက်မှာရေးထားတဲ့ဒီရွှေခွက်ဒီကလေးခိုးစီဘုရားဆိုတာတမာဒိဋ္ဌိဘလူကတစိမ့်ခတ်တာဘိမိသားကမင်းသာမြင်ပါလေဘသူမှမမြင်ပါစေတည်းလို့တစိမ့်ခတ်တာဘုရားကြီးလို့မိတ်လိုက်တော့အမတ်တရားပြုံးလာတယ်ကဲကွာအဋ္ဌံတို့ဘယင်းကြီးကဒါများတို့အမတ်ကြီးအကုန်ကန်းမြင်ပါလေကွာဘုရားမရှိတော့မှအဋ္ဌံလို့တယ်ကွာဘယင်းကလည်းဘသူမှမမြင်ရဘူးတဲ့အဲ့ဒီလိုမျက်စောဘုရားကမိတ်တော်မူပြီးတော့ကမငါဤသားတော်ကလေးစီအိတ်နေတော်လဲပဲငါဤဗုဒ္ဓနုဂတိဘုရားကိုသတိရခြင်းနဲ့အောက်မဲ့ဆင်ခြင်ပြီးတော့နေပါသဖြင့်အမြဲတမ်းနိုးကြနေသည်မိတကွယ်လို့သောကဗုဒ္ဓံပပုဇန္တိသရခောရမသာဝကရေသံဒီဝါစရတောဇနေစံဗုဒ္ဓကတာတတိရေသာကျင်သူတို့အတိဝါစနေ၌၎င်းရတောစံညအခါ၌၎င်းနေသံအမြင်မပြဗုဒ္ဓကတာဖယားကုံကိုအာယုံပြု၍ဖြစ်သောတတိအောင့်မေခြင်းတတိသည်အထီရှိ၏ဂေါရမသာဝကဂေါရမလွေဝါမြတ်စွာဘုရား၏တရားနာရဓတိသာဝကဖြစ်ကုန်သောအေချောသူတို့သည်တရအခါခသိပုပ္ပဗုဒ္ဓအိတ်နေတော်လဲကောင်းစွာနှိုးခြင်းကိုပပုဇန်တိနိုးကြရလေကုန်တော်သတည်အဲ့ဒီဒေသနာတော်ကနာကြရသဖြင့်ကြည်တရားနာပိဋကရေအဲ့ဒီဒေသနာတော်နာကြရသဖြင့်မောင်လာချောလေးရဲ့အဖေမောင်လာရဲ့အမေမချောရင်သားလေးမောင်လာချောရဲ့သုံးယောက်စလုံးဟောတရားတော်အဆုံးမှာဒိဋ္ဌိနဲ့ဝိသီကိစ္စကွာလို့သောတာပန်နေဖြစ်ကြပါလေညာဒိဋ္ဌကြီးဘာဖြစ်သွားတော့သောတာပန်ဖြစ်ပြီးတဲ့နောက်ထိခုံဆက်ရတဲ့ဒုက္ခတွေနွမ်းလို့လို့ပြန်ဖန်ရတဲ့ဒုက္ခတွေတားနဲ့ခွဲရတဲ့ဒုက္ခတွေတားလေးကလည်းအဖေနဲ့ခွဲရတဲ့ဒုက္ခတွေဓာတ်တွေကိုဆင်းရတဲ့တရားပဲလို့ဒုက္ခသစ္စာကိုအမှန်သိလို့ငါတို့ဒီလိုဆင်းရရခြင်းဒီဘသူကြောင့်လဲလို့ပရိယေသနာဝန်စာစာရေးဝူရေးနေဓာရီအတွက်တနေ့ကမှမအေးရပဲနဲ့လူချင်းလုံးလို့စားချင်တာတွေတောက်ချင်တာတွေဝှချင်တာတွေအိတ်ချင်တာတွေနေချင်တာတွေဓာရီအလိုရှိပြီးတော့နေအပ်တဲ့သမှုရိယဆိုတဲ့လောဘအကြောင်းသစ္စာကြောင့်တို့ဒီဒုက္ခတွေဖြစ်သည်အဲ့ဒီဒုက္ခသစ္စာအကျိုးသစ္စာနဲ့သမှုရိယသစ္စာခေါ်တဲ့အကြောင်းသစ္စာကိုသမာဓိဋ္ဌိအစမက္ကသစ္စာလို့မက်နဲ့ဆက်လို့တခါတည်းသူတို့ဒုက္ခတွေပြတ်ပြီးတော့ဟောအရဟတဖိုးပေါ့ယဟန်ပြုတ်ပြီးတော့အာသဝကိုခန့်လို့ယဟန္တာကြီးတွေဖြစ်၍မက္ကသစ္စာကိုပွားများပြီးတော့လောကီသစ္စာနှစ်ပါးကိုတတ်၍និရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုသာမိသဗ္ဗသုံးယောက်စလုံးအာသဝကိုခန့်ယဟန္တာဖြစ်၍မြဲမောက်ပြုကြရလေကုန်တော့တည်တိုင်းပရိသတ်ကြီးဗုဒ္ဓဂုံရောင်ကဘာရှောင်းတော့ဘလူရှောင်းယုံနေမကဘူးဘာတွေဆက်ရပွဲတော်သာဆက်ရမှန်လားပရိသတ်ကြီးတာဝတိပြေမွန်ဇေရဝန်ကျောင်းတော်မှာဖရာသရင်သုံးနေတုံရာစကြိုမြို့ကသာမိသာဖတရီပါဗျာအခုဗုဒ္ဓဂုံကြောင့်ဘလူးရှောင်ဆိုတဲ့ဇက်လန်းကလည်းဒီကနေ့
那一边的车头干的车嘛，那几家嘛的，哎，他们家都没那片啊，可能那一地里个就是啊，我们根本就不要收家。这个娃老板娘咋咋，抢那个谁棉娃子？阿老板娘人家专用哪家的？电脑平板机抢哪家娃子？阿老公爷人家专用哪家的？电脑平板机抢哪家娃子？该一边不加娃子，阿大哥还表怎么样？好怎么样的他？那我们家呗，别对个人言。其实你碰某个对比别对的，咱们比如人家他那都，你我单独对看人家边家别着，别咱就对看那也啦。对看比边家，他们家都来帮忙帮忙要拉别着，那家家咱们对呀的拼。就来哥哥哥们爱过把我，那一边的车提啊，我们好的这家屋里，到你那座娃比生的那一弄他了。阿库罗看见都被这狗狗比柴米家的看，在冷里来比啊，虽然呢比完呢就好来了，在伢西的路来就不比么点呢，没那平安了，可能那一个啥马虎路，这个那个对抗边家没那平安，稍稍的啥里面呀，可能那一说也不能再找嘛吧。哦，早把这些讲的跟这些外国的钱啥的把不出的路了，哎呀，没来没好把不呀，家长你我当初自己看见他边家为了，你我当初没大爷别看偏来没。一个人的为一个面子要其实他虽然是用米狗生的面强大作品满足我们对边马里的边家的功能